จาตีเห็นน่ะเปียงเล่เรหลูเรปูพี่รอเป็ดจั่วเรตะเกเล่พยาหมู่รอส่งชินจ่าราจนออ้ายะเรอะคูมุสลิมฤตอรอเล่ก็ตรุเยเว็บเพจฤนาวจนอ YouTube ฤน้าถองเนคะอยันอ้ายะเรตะเกเล่พยาทะเกนน่ะพอปะเรอะชิงตรุเล่ฤมาตะมาเตยตรอตีจ่าเรคะจนอรุตริยะเสียเสยยันกาวเนตรอตรอเล่เสียเสยกาวเนจนอรอมาพั่วติเบจนอรุอะตรุရှိมาฤအဲ့ဒါသူတို့ကဘယ်လိုလုပ်အဲ့လိုဖြစ်နိုင်လဲဆိုတာကျွန်တော်နားမလည်နိုင်တော့ကျွန်တော်တို့ပဲအာညံ့လုံးလို့ဖြစ်နိုင်မယ်သူတို့ဆိုရင်ချက်ချင်းဆာငတ်ပြီးတော့တခါတည်းသူတို့မွတ်စလင်နိုင်ငံဒွင်းမှာတော်တော်လေးကိုနီးမျိုးစုံနဲ့ဖြတ်နိုင်တယ်အတားအစီအဟနာတာများတဲ့ကြားတဲ့အနေပြောမှာသူတို့ပြောင်းလဲနိုင်ဖို့ရအတွက်ကိုလို့တော်တော်များများသူတို့တက်တီခန္ဓာတွေအရန်အားရစရာကောင်းတယ်နော်အဲ့ဒါတွေနားထောင်တဲ့အခါမှာကျွန်တော်တော်တော်လေးရှက်တယ်။အဲ့ဒါကြောင့်ကျွန်တော်တို့အခုဖယားတခင်ကိုပြင်းကြီးစွာနဲ့မတတားလို့တာဝန်ကြီးလောက်ကိုကိုယ်နေတဲ့ဥစ္စာတွေဟာကျွန်တော်တို့ဖယားတခင်ကိုအားနာဖို့လိုတယ်နော်။သူ့ရဲ့ကြီးစိုးတော်ကိုကျွန်တော်တို့အာကယုမဆိုင်တာဖြစ်တယ်။အဲ့ဒါကြောင့်ကျွန်တော်တို့တက်ကြွစွာဖယားကိုကိုယ်ရတာအရန်တက်ကြွစွာနဲ့ကျွန်တော်တို့အာကြီးစိုးတော်ချင်းမွန်းချင်းနဲ့အာရပါရဖရားတခင်အတွက်ကိုလှုပ်ဆောင်တဲ့နေအဲ့ဒါကိုကျွန်တော်ပြောပြချင်တယ်အခုဆိုရင်ခလေးဘာနဲ့တူတယ်လဲဆိုတော့ဒီခုတလောမှာကျွန်တော်ခရိယန်တွေကအထူးဖြင့်နာမည်ခံခရိယန်နဲ့နေပြောင်းလဲလာတဲ့လူတွေကဘာနဲ့တူလဲမရင်ကျက်နိုင်တဲ့လူတွေကခလေးလေးတွေနဲ့တူတယ်ခလေးလေးတွေဘယ်တော့မှအလုတ်မလုတ်ဘူးတွေ့လားအလုတ်မလုတ်ဘူးဒီမင်းဆိုတဲ့တောင်းဆိုမှုတွေရတော့တအားများတယ်တစ်ချိန်လုံးကြည့်ရှုဖို့လိုတယ်သူတို့အလိုဆန္ဒအတိုင်းပဲအသက်ရှင်တဲ့ကလေးလေးတွေလေနော်မိဘတွေကအတင်းခေါ်မှပဲရိုက်မှပဲသူတို့ကသူတို့ဆန္ဒတွေကိုနော်ထားခဲ့ပြီးတော့မိဘအလိုဆန္ဒပန်လိုက်တယ်တချို့ဆိုရင်အဲ့ဒါတောင်းမှမနိုင်ဘူးမိဘတွေတောင်းနိုင်နေတဲ့ကလေးတွေရှိတယ်အဲ့ဒါကြောင့်ဒီလိုတွေဒီကလေးတွေဟာပိုက်ဆံလဲမရှာဘူးထမင်းလဲမချက်ဘူးအဝတ်လဲမလျှော်ဘူးဘာဆိုဘာမှမလုပ်ဘူးဒါပေမဲ့ဆန္ဒကတော့ကြီးသလားမမင်းနဲ့ငါသဘောအဲ့ဒါတွေပဲအဲ့ဒါကြောင့်ခလအဲ့ဒီခလေးတွေကကြီးလာရင်ဘာဖြစ်လာမလဲဆိုတော့သူတို့လေအာလှုပ်ရှားလာလိမ့်မယ်ဒါဝင်ယူလာလိမ့်မယ်နော်အမျိုးစုံခက်ခဲတွေမှဆာကြုံတွေ့လိမ့်မယ်နော်တန်ဖိုးလဲထားလာကြလိမ့်မယ်တိုင်းမဲ့ခလေးဖြင့်တမြကာလပတ်လုံးတော့ဒီတိုင်းပဲနေမှာအဲ့တော့ကြောင့်ကျွန်တော်တို့ယုံကြည်သူတွေဘာကြောင့်အာကျွန်တော်တို့မှာကြီးများတယ်လဲဘာကြောင့်ကျွန်တော်တို့မှာမလုံနိုင်တာလဲဆိုတော့ဝိငင်းရမှာဘာဖြစ်နေတယ်လဲခလေးဖြစ်နေတာအဲ့ဒါကြောင့်ပဲခဏခဏစိတ်ကောက်မဟုတ်ရင်လဲစိတ်ဆိုးမဟုတ်ရင်လဲအာလုံခိုင်းတော့မယ်ဆိုရင်တော့တွန့်သွားနော်ရှောင်သွားတယ်တွန့်သွားတယ်အဲ့ဓာရီဟာခလေးရဲ့အာဟုတ်စာလက္ခဏာတွေပဲဖြစ်တယ်ဆိုတာကိုပရမောဆိုတာကျွန်တော်ပြောချင်တယ်ဒါကြောင့်ကျွန်တော်တို့မှာအာဟီဂီဘီရီးတဲ့သူကအာခန်းကြီးငါအငယ်17လောက်မှာအာကာလကြာသောကြောင့်တင်တို့ဒီဆရာဖြစ်တော့ရောက်တဲ့တော်လဲယခုတိုင်အောင်ကြည်ခဲသောအစာကိုမစားနိုင်နှုတ်ကိုသာသုံးဆောင်ကြသည်တယ်လို့ပြောတယ်နော်ဒီဘက်ကကြီးငါငယ်ဆက်တင်မှာနော်အဲ့တော့ကြောင့်ကျွန်တော်တို့မှာအာကြီးထွားရင်ကျက်တော့သူကြီးခဲတော့အစာကိုစားတော့သူဖြစ်ဖို့ရတွေ့ကျွန်တော်တို့တူတက်လှမ်းကြရအောင်လို့ကျွန်တော်တိုက်တွန်းနှိုးဆော်လိုတယ် Thanksgiving လဲလောက်ကြတော့မယ်တချို့ဆိုရင် Thanksgiving ဆိုတာတာဝန်ကြီးအရာမလုံမနေရတော့လည်းအမှန်ဆိုရင်ဝမ်းမြောက်ဝမ်းသာလုံးရမှာလေဒါလူကိုချီးမွမ်းတာမှမဟုတ်တာဘယ်သူချီးမွမ်းတာလဲဖယားချီးမွမ်းတာအဲ့ဒီမှာကျွန်တော်တို့မှာကအာငါဘာမှလည်းကောင်းချင်းနဲ့မခံစားရဘူးငါတက်တာမှလည်းဒီလိုဒီလိုမဟုတ်ဘူးကျွန်တော်တို့ခံစားတဲ့ဥစ္စာတွေကကောင်းချင်းများရင်တော့ကိုယ်ခန္ဓာပိုင်းဆိုင်ရာပဲကြည်တတ်ကြတယ်ဝိညာဉ်ပိုင်းဆိုင်ရာကိုအများကြီးခံစားရတယ်ဆိုတော့ဒီညကအာကျွန်တော်ကြီးစိုးတော်ချီးမွမ်းခြင်းနဲ့ပတ်သက်ပြမပြောခြင်းနဲ့နော်ကြီးစိုးတော်ချီးမွမ်းတတ်ခြင်းနဲ့ဖယားဘုံတော်ထင်ရှားစီတဲ့အဲ့ဒါတော့ကြားတာကြာလာပြီကျွန်တော်နောက်ပြမပေါ်လို့ပါပြောလဲတ
Tetalone Promasam Kanji Nang is session ma. Ayaya night, Jizor or Chimonja Lolo Piore. Ayaya night, Soraga Akawa Soyo. Aya cutting like Jizor or Chimoyami. Now Jizor or Eraja Polo, Jizor or Chimonari, a coach or drink on Sasan Tema Yitare, Kananin, Jutwaja, Dinga, Geno Hore Saria, Palingme. Polo Torole, Jizor or Chimon Duararia, Ukana Pinesanya, Miamia Machino. Wing in Pinesanya, Rebe Miare. Era hinchet to we lekana pite. Wing in Pinesanya, Jizuga, a yanchi mare. Chenorua Kukaya, Pinesanya, be Jizor or Chimon Tate. A low ya low ing when I look, driver license ya to a loos, no citizen ya to a loop. Nimakawiani, Janma, Dualo, Era really. Soro, Daringa, Kukaya, Pine Sanya, Pitirajam, Jala in Pian Piet me Usari Piet. Okati, G Wave, Era Neve, Janoron. Oh, Takane, Dukita Pian, Le Long Nine, no, Di Gati Giali. Maho in Le, or Sipia Tuana in De. No, Narama, Oko, Sia, Only Jano, Dini Pio de Luve. The Rosima, Ga, a Tiji Wera, Tumiaga, Kudualu, Hera, Belau, Sigma, Piangama, Ereliwa. No. That's your one is Ide Yari Pite, Dime, Genoro, Wing in Pine Sangya, Chimon Tapuya, Drago, Genor Ninge, Dinga, Ga, Winga Chine, Wing in Pine Sangya, Tauraka, Lane, Sign it, Raja, a young gown, and all, Datan Puma Tatabu. Kalili Gole. Gaji pin to one dama mobu. To what? Oh, remote control in it. Kasata Kasana in a Kali pin or young one dama. Tatake silu le yara mobu. Dime Kalia at the low bed to Tane, the low bed and poor tata daily. They get Gaji pin or to one Kayuma saibu. At the low bed, Pianira, wing in Paisan yama. Wing in Paisan ya anini, no? Kali pianin. Then you know. Osia, Twina, Geno, Side, Cajero, Polo, Tia, Tizuro, Chimon, Daregaro, Wing in Paisania. Crypto, Tauma, Tizuro, Chimon, and Osia Gown. Crypto, Tizuro, Chimon, Eri Osago, Geno, Chia, no. Mate, Kanji, Tit, no. Camero, Mammy, Louis, Geno, Sin, Luri, Name, de Gobello, Mammy, the lesser. Geno Tibita Torole, Tibita Luteo and Name, the Lonely Pine, Eran and Man Mide, Man Matare, Mahoin Le, a Chowya Takugone Matare. No Nabrama, Geno, Jan Paidile, Etherlobe Matare, Aninama. Won't leave you pin Bando to Bando, Natandola, Jalo Surabe, Jan Paile. Mother Kanji, set it, Ange, Nasit, Eri Matain Kina. Nasengani, Nase Kuniko Chiao, no. Eramas in a coat, Keto, yet Jizuro, Chimuan Chinchite. No, does you know Camaro, Tatessa, Mammy Lobet, Eddie Janpaiko, Mammy, no. Jesa Majimura Lore, Kayuma Sede Lora, Balobe, Pio, Mammy, Male Mobile, no. Sero, Jansago, Mammy Puya, Jusa Jaya, ah. Mother Kanji, Tate Ange Balawanile. Nasengagani, Sapame, Nase Kunit. Toka Yishuga Gaunke ne mi jiko soya domo do aba Gorori pinya alingmane pi song do turu a I aya miyako tingwet kwe thalit Tungeru a pobya domo di pshivi Jizuro ko achenok chimuan pa I kito le to kamero zima wantare no Jizuro chimuan e Nabiro Todo alodo shito chow man ba I apa Nga I kamiro di kating to ayaro ko Nga nai apiro mubi Kamiro marba beto miya Taro gumati taro ne taro di Len si ludo to marba Beto miya kamiro gumati Era bima wunli pinpanto sura pala Era sino mami lao bitine Eri won li pin banto chen pai ko man mi le lu ri ya ro nau sou lai ne de tui twai ke ka mi na so yin chen no ro crypto ga ji so ro chi mwan da ba le ko ka ya pai sai ya la long wa ma pa bu di lo ga ne sai da la ma sai mu long long ma sai mu
ကျွန်တော်ကျန်စာထဲမှာလေ့လာဖို့လိုတယ်ကျွန်တော်ကြီးစိုးတော့ချင်းမွန်းတဲ့ဥစ္စာတွေဝန်တာနေတဲ့ဥစ္စာတွေဘာတွေလဲကျွန်တော်ဝိငင်ပိုင်းဆိုင်ရာဖြစ်တဲ့ကိုကာယပိုင်းဆိုင်ရာကတော့တိသေးပေါ့ဝိငင်ပိုင်းဆိုင်ရာကနိုင်စားလို့မရအောင်အရန်ကြည့်တယ်ကျွန်တော်ဝိငင်ပိုင်းဆိုင်ရာအဲ့ဒါမမြင်မချင်းတော့ခင်ဗျားတို့အော်စာဖြစ်မှာမဟုတ်ဘူးအရသာတွေးမှာမဟုတ်ဘူးကျွန်တော်မှာ တခုတည်းပဲပြောတယ်နားလေပုံချင်းမတူဘူးတခုတည်းပဲကြည့်တယ်တဘောပေါက်ပုံချင်းလုံးဝမတူဘူးအဲ့ဒါဘာကြောင့်လဲဆိုတော့ကအဲ့ဒီဥစ္စာကိုမရှင်းပြခင်မှာကျွန်တော်တို့အတင်ကပြောတဲ့ဥစ္စာတွေလဲတဘောပေါက်ချင်းမပေါက်မယ်ဘာကြောင့်လဲဆိုတော့ဖယားနဲ့တဘောချင်းမတူအမြင်ချင်းမကိုက်လို့ပဲဒီခရစ်တော်ကချီးမွမ်းတဲ့ဥစ္စာနားလေနိုင်ဖို့ရအတွက်ဆိုရင် ဖယားမင်းတို့မင်းရမယ်ဖယားစဉ်းစားသလိုစဉ်းစားရမယ်သူတဘောပေါက်သလိုပေါက်ရမယ်လူနှောတို့ဒီတဘောချင်းမတုံငီလင်းအဘေသူအတူအတူတို့ခยีသွားနိုင်သနေဘေချန်ပိုင်လဲအမုတ်အမုတ်အခန်းကြီး၃၃မှာနော်အမုတ်ခန်းကြီး၃၃တော့ကျွန်တော်လင်းငါခောက်လောက်တော့ပြောလောက်ပြောပြီးပြီထင်တယ် เนาะเอ้อจะมัดมีปุจูซาเนาะจันไปปกมาตัดနိုင်အောင်တယ်ပုံမတ်မတတ်နိုင်မှုဆိုရင်တော့ရှုံးတယ်เนาะတရားဆိုင်ရင်ဆိုင်တဲ့ခါမှာဒါကြောင့်အာအမုတ်တုံးတုံးမှာအတူတကွတဘောချင်းမတူရင်တဲ့ဒါတော့ကျွန်တော်ဒီကနေ့ပြောတယ်ရှင်းပြီးထင်းနေမရှင်းဘူးအမေပြတော့ဒါဘာကြောင့်လဲအမြင်ချင်းမတူလို့ဖြစ်တယ်ကျွန်တော်တို့အမြင်ချင်းတဲ့အရန်ကွာ လူလူချင်းတမ်းပဲဘာကြောင့်တလောက်တောင်กว่าတာလဲဆိုတော့ကျွန်တော်နားမလည်နိုင်ဘူးအမြင်ချင်းတချို့ဆိုရင်အိုးခင်ဗျာဒီညလာနိုင်တယ်နော်ဝမ်းတာတွေဆိုတာလေးတောင်မှစိတ်ဆိုးသွားနိုင်တယ်ငါ့ကိုတစိမ့်မှတ်သလားဒီအတင်းသားမဟုတ်ဘူးလားအဲ့လိုပဲကောက်ယူသွားတော့တခါနဲ့ဘာလို့မှမသိတော့ကျွန်တော်လဲအဲ့လိုဖြစ်နိုင်တယ်အာဘာပဲပြောပြောလူတွေ တမျိုးမြင်တော့တက်တဲ့လူတွေရှိတယ်အန်အောဆရာကောင်းတယ်เนาะဒါကြောင့်ကျွန်တော်တို့အမြင်ချင်းတူဖို့ရလူတွေပထမဆုံးဒါကြောင့်ဒီအတင်းတော်နဲ့တကွဒီအတင်းတော်လဲကောင်းမွန်စွာနဲ့ရှိကိုချီတက်နိုင်ဖို့ရဆိုအမြင်ချင်းပါပြရမှာလဲတို့ရမယ်တင်းတို့ဆရာမဆက်တင်းတို့တင်းသားအလုံးအမြင်တူငင်ရမယ်နောက်ပြီးတော့အကြိုက်တူငင်ရမယ် လုတ်ချင်ပုံဆောင်လုတ်ချင်တာချင်းတုံငင်ရမယ်အဲ့ဒါမတုံငင်နိုင်တာဘာကြောင့်လဲဆိုတော့ဖယားအကျံစီတော်နဲ့လူအကျံစီကလုံးဝဆန့်ကျင်ပဲဖြစ်တယ်နော်အယံကွာချားတယ်ဘေချန်ပိုက်မှာရှိတယ်လဲဟေရှာ59နဲ့95ရှစ်နဲ့9မှာဆိုရင်တင်တို့အကျံစီတွေငါငါငါအကျံစီတွေတင်တို့အကျံစီထက်၎င်းငါရဲ့ကျင့်နေတင်တို့ကျင့်ထက်၎င်းတာယူမီမိုးကောင်းကင်တွေဘလောက်မြင့်တယ်လဲ มีจีเทตายเมนตะเกตุงาเยอจิตะจันนี่ตีนโตยจินจันเนตายเมนเนลุเปียวเดเนาะดาจองจนรุไผไผยาอจันสีเนตวมะล่ะลุอจันสีเนตวมะล่ะดีอะตีนโตรีเปตุอจันสีเนตวมะยามาเลไผยาจันสีมีตาซูอ๋อเปตุอจันสีเนตวมะยามาเล ဖယားကျန်စေနောက်တအူးချင်းအောင်ပဲသူကျန်စေနဲ့သွားရမှာလေဖယားကျန်စေအခုကတော့ငါတဘောဆိုတာတွေကတိတ်မြားတယ်အဲ့ဒါကြောင့်ပဲဣသရီလလူတွေဟာဘယ်လောက်ပဲပြောပြောသူတို့ခရစ်တော်နဲ့တချင်းလုံးပဲပြတနာဖြစ်နေတာခရစ်တော်ဘာပဲပြောပြောသူတို့ကစင်ပဲပဲမြင်တယ်အအောင်စရာကောင်းတယ်နော်အဲ့ဒါကြောင့်သူတို့အမှဆိုခရစ်တော်လောကနေတာဇင်ခံသလား ဘယ်ခံမလဲမွေးကြဲမွေးကြဲကတတ်မဲ့ကြံစီတဲ့လူရှိတယ်။နော်ဒါမှမဟုတ်တော့ဆောင်ပြန်တော့လေတချိန်လုံးသူ့အပြစ်ကိုဘာလို့နေကြရသလဲ။မြင်းနေ၊ဂဲနေပေါက်ဖူးကြီးတွေပဲဘာလို့နေကြရသလဲ။ရင်ဆိုင်ရတယ်အဲ့ဒါလောက်ထီတော့ကျွန်တော်သိုးသလား။ခမ ्या ကိုတတ်တတ်မဲ့ကြံတဲ့လူတွေလိုက်တဲ့လူတွေရှိသလား။မရှိတော့ဘူးထင်တယ်ကျွန်တော်တော့ရှိတယ်။နော်တစ်ခေါက်တော့ကကျွန်တော်ဒါမဲ့ကျွန်တ
So, crystal swing, the chain long gain a pau me, not so sweet auto, not shamari loo,
เนาะนาวรมนัสมีเนี่ยอขွင့်เนี่ยดีนัดตรีโกหนีตุ๊ดเดเอ้อบะโลမျိုးอเมยน่ะซွတ်ซွဲခံနေရတယ်เบลောက်เบตะกูပြပြလူငါးထောင်အစာကျွေးတုန်းကလည်းဘယ်လိုဖြစ်တယ်လဲဆိုတော့သူတို့တင်းนี่အဘေနမဲလက်ခန္ဓာကိုငါတို့ပြတယ်လဲလို့သူတို့မေးတယ်လေဟာမေးရသေးတယ်စာပြီးမှာ အဲ့ဒါလို့ထီတတော်မအောင်စရာကောင်းတယ်မယောဟန်ခါကြီး6ထဲမှာလေတင်းဒီအဘေနမိတ်လက္ခဏာကိုငါတို့ပြတယ်လေဟောအဲ့ဒီမုံစာပြီးမှပြောတာနော်ဟာတို့နမိတ်လက္ခဏာနဲ့ပဲကျွေးတဲ့ဥစ္စာတော့စာပြီးမှတောင်မှဘာပြတယ်လဲဖြစ်သေးတာအဲ့ဒါကြောင့်အဲ့ဒီခေတ်ကလူတွေမလွယ်သလိုအခုခေတ်ကလည်းမထူးဘူးအခုတွေမပြောင်းလဲသေးဘူးဘာကြောင့်လူအတူတူပဲလေ ဟိုခေတ်တုန်းကလူရီယာအခုခေတ်လူရီနဲ့အတူတူပဲဒါကြောင့်ညီကိုမောင်နှမတို့ကျွန်တော်လူသားများဟာအယမ်းခက်တယ်တို့ဘလောက်ပဲတကူပြပြမယုံနိုင်ဘူးတို့တကူပြဘလောက်ပဲပြပြတို့မမြင်နိုင်ဘူးဘာကြောင့်မမြင်နိုင်တာလဲတို့ကဘာပြောသလဲဆိုတော့ကျွန်တော်တို့ ယောဟန်ခန်းကြီးဆက်နှစ်ထဲမှာကြည့်အောင်အငယ်39မှာအငယ်39မှာအများကြီးပဲနည်းနည်းလေးပဲပြောမလို့ယောဟန်ခန်းကြီးဆက်နှစ်အငယ်39အဲ့ဒါ38မှာဆိုရင်လာဇရုကိုဘာလို့စီးပြီလဲထားမြောက်စီးပြီအဲ့ဒါပြီးမှသူတို့အငယ်39မှာဆိုရင်ထိုမြောက်လောက်ကြီးစွာသောနာမည်လက္ခဏာတို့ကိုသူတို့မျက်မှောက်၌ပြတော်မူတော်လေ တို့တွေယုံကြည်ခြင်းတော့မရောက်ကြတဲ့အအောင်စရာကောင်းတယ်လူတွေကနော်အဲ့ဒါတို့ရဲ့အဖြစ်မတင်နဲ့ကျွန်တော်တို့ကိုယ်တိုင်ဖြစ်နေတာဟုတ်တော့မလားလူကကိုယ်ကိုယ်ကိုမြင်ပွက်ရရန်ဘာဖြစ်တယ်လဲခက်တယ်ဖိုင်ရတဲ့ခေတ်တကောတော်ကိုကျွန်တော်စားပြီးမှဖိုင်ငါလုံးလုံးငါစားတာပဲလို့ကျွန်တော်တို့ကခံယူတယ်လေ ငါလုံးလုံးငါရတာပဲအဲ့လိုပဲထင်းနေမဟုတ်ဘူးနော်ဈေးယုံပေါ်မှာခမရတဲ့တော်တဲ့လူတွေများရှိတယ်ကျွန်တော်တို့ထက်တော်တဲ့လူတွေဒါပေမဲ့တို့တို့မလှုပ်နိုင်မရှင်းနိုင်ဩဘယ်လိုမှလှုပ်လို့မရလူတွေအများကြီးရှိနေတော့အဲ့ဒီကြားထဲကျွန်တော်တို့လှုပ်နိုင်ကိုင်းနိုင်သွားလာလှုပ်ရှားနိုင်လွတ်လပ်စွာလှုပ်နိုင်တဲ့ကိုင်းနာတော်လုံးလာတော့ကိုယ်ကိုယ်ဆောက်ရှောက်တတ်လွန်းလို့လားဟုတ်ဘူးဒါကြောင့
တွေကျွန်တော်တွေးနေရတယ်ဒါပေမဲ့အဲ့ဒါကိုတဘာဝလို့ကျွန်တော်တို့ကထင်သွားတယ်လေခဏနေလဲအိမ်ပြန်မယ်အဲထမင်းစားတယ်လို့စားအောင်မယ်နောက်တော့အိတ်တယ်လို့အိတ်တော့မယ်မနေ့ပြန်လာမယ်အဲ့ဒါတွေကတဘာဝလားမဟုတ်ဘူးဖျားခွင့်ပြုချက်နဲ့ကျွန်တော်တို့ဖြစ်တာတစ်ခုရှင်းတာဒါတော့သူတို့ဘယ်လောက်ပဲနာမည်လက္ခဏာပြပြမယုံနိုင်တဲ့သူတွေဖြစ်တယ်အဲ့ဒီဆိုင်းသေးမှာကျွန်တော်တို့ဖြုတ်ဖို့လိုတယ်ကျွန်တော်အဲ့လိုမဟုတ်ဘူးဖယားတခင်ကိုကျွန်တော်တို့နားလေသဘောပေါက်ဖို့သူရဲ့ကောင်းခြင်းမင်္ဂလာဘယ်လောက်ခံစားရလဲကျွန်တော်အဲ့ဒါခံစားရတဲ့ကိုရည်တွက်ကြည့်မယ်ဆိုရင်ကောင်းကြီးတစ်ခုနောက်တစ်ခုရည်တွက်နော်အဲ့ဒီတခြင်းကိုကျွန်တော်အမြဲတမ်းဆိုရဲပြူတော်မူသောကြည်စုတော်အော်လိမ့်မည်အဲ့ဒါနာလည်းနေပြီနုံးမယ်ကျွန်တော်အဲ့ဒါတချင်းဆိုတိုင်းမှာစိတ်ထဲမှာခုတယ်ပြူတော်မူတော်အဲ့ဒီမှာခင်ဗျားတို့ကကိုယ့်အကိုပဲတခါနဲ့ရှာလာချလိုက်နေတယ်ပြူတော်မူတော်ဒေါ်တော်တီတော်အဲ့လိုဖြစ်တာဒေါ်တော်တီတော်အခုခေတ်ကဆော်ဖာလည်းမသိတော့ပါဘူးပြူတော်မူတော်ကြည်စုတော်အော်လိမ့်မည်ပြူတော်မူတော်အဲ့ဒါအမြတ်ကြီးခရိယံတဝက်လောက်အဲ့လိုပဲဆိုတာကျွန်တော်ကြားတယ်ပြူတော်မူတော်ဟုတ်သလားမဟုတ်ဘူးအဲတချင်းလဲတဲ့အောင်မဆူတတ်ဘူးစတဲ့လူတွေကကျွန်တော်တချင်းလဲတခါနဲ့တော်တော်လေးကိုဖြက်ဖြက်စီးကြတဲ့လူတွေအများရှိတယ်ပြန်ပြင်လို့လဲမလွယ်တော့ကျွန်တော်တောင်းကျွန်တော်တောင်းနိုင်နေတယ်ဟုတ်ပြီဒါဆိုကျွန်တော်တို့ဘာလဲဆိုတော့ဖျားတကောတော်တွေအများကြီးတွေးရတော့လေတွတ်တွယုံလားဖျားကိုမယုံဘူးကြီးစိုးလဲတင်းသလားမတင်ရပဲအပြစ်တွေအပြစ်မှာဘာပေးတယ်လဲဒုက္ခပဲဟုတ်တော့မလားကျွန်တော်တို့အမှန်ဆိုရင်စိတ်လည်းမကောက်သင့်ဘူးရှက်เสียကောင်းတယ်နော်စိတ်လည်းမဆိုးသင့်ဘူးကျွန်တော်တို့ဘာမို့လို့လဲကျွန်တော်တို့ကဘာတတ်နိုင်တော့လဲဖယောင်းခွင့်ပြပြီး
คุณยูเช่นไม่ยากยินจะนอนเลยที่มาแพสตาลุลุไม่ยากอู่พยายามเรื่องจีซูโร่แต่จังจะนอนแต่เสียยาราบะเอร่าจังจะนอนรู้สิ่งเล่ามาโซตินบุสิ่งเล่ามาเก้าตินบุนอนโลบาเล่ามาจีตินบุจะนอนรู้จีซูโร่เว่ยอัตเตเลจีลาราเนคริสต์โอจวัลลามากุเลตีนีราเนดิวสายนิมเซียวนิมซีโร่นิมเซียวจะรอตัวโรลิเล่ลุลลานายเนเขมรตีนี้จ้าจ้าลูกจีนดีเลยสิโนเขมรอาเต้เงยดีเลยอาเต้ดงเบสวาตีอ่ะมาพี่มันเอกุทบโอเมนตัวจีนดีเลยสิโนเขมรอไอ้ยัดอาจีดีเลยยากุ้งเลยไอ้ยัดอาจีดีขึ้นมาสิโนพยานออกมาหน้าบ้านลงเดลิตังยาลงชอบตละมาชอบพยานเนี่ยหน้าบ้านลงเดลุรียากุ้งพยานเนี่ยหน้าบ้านลงหน้าจ้าบุเนาะเอราตัวมาชอบเนาะมันเนี่ยมูรีโนเบงเอาละลายมันละบูเลยกาวจีไปบ่าเลยตีตีเอตานะตัวนบ้านลงเลยเนาะกาวจีไปใครเนี่ยสุราก็ยันตัวยูยูมหบุสุราตัวตีเลยกาวจีเอ็นไปมาเลยเอร่าเนี่ยตะขาเรเนี่ยตัวพยานเด็กเห็นคนนั่งชินเนี่ยเลยจันโอเล่พยานนั่งชินเนี่ยเขมรว่ามันนั่งชินละพยานที่จันกาวเนี่ยลุรีเลยจันโอรสรุปจันโอรดีอายาเลยเลยก็จันโอตีอ่ะแต่จะยกข้อมาใส่เลสชอไรวะพยานก็ได้ไม่เอารูปย่อเรื่องจังโตเปียปีรอปีนี้เด็ดตัวรอมหัวบุเลยดาวินเล่มาอยู่เช่นเราบ้านมาสวาก็เราพยายามรู้ว่ามันเอารูปอะไรรูปินเอารูปย่อเราหมอบุบ้านมาเลยดาวินมาอยู่บุตะขานเนี่ยลูกชายมูลเล่มาชิวเอารูปินนี่เราอามาไปบุพยากะรูปินนี่ไปยึดสิ่งมาบาลูกใครได้เลยตีนั่นได้ใครเนาะอ๋อถ้าพี่เมย์จะต้องลูบีนมาหัวว่าตู้โตเล่มาปูบินน้ำมาโต๊ะโต๊ะก็ไม่เอาดับพยาอากูเร่ด้วยจังเอร่ากูเป็นลูชินเลยสรุปคริสต์โง่พยาเรื่องก็บาดเจ้าชิมวันเลยสรุปนะตัวขอเรื่องเบสไซด์อะไรก็ตัวจริงเลยเอริคันจีเซติเทมาบาดเจ้าเลยเอริอาเบียนเอลาเลยสรุปโยฮานานีบรามาท่องเที่ยนีบรามาตู้ทะเบียนเนี่ยเอากดลุ้นเลยคริสต์โง่โกโรวาเมียวเอจโนเมียวลินเดลูลาตะชาลูเมียวลีอังมะลาซอเอร่าโยฮันก็เปียวไลจาตะมะมีนตะมะลูนารีเลเจนมาเรนะซูรีเนเนทุ๊ดเดเอร่าเปียวเดนาวโยฮันอะจางโกชี้เหมี่ยวตวาเดตวามิงมาพวาตอตูเดมาซินโยฮันอะชี้ซงเมเนเอร่าบีมาเตนะเมเลคานามยาซอปะตอเลมะยงจีไนโตมิวรีโกเจ็งเดเอร่าบีมาดีสกาเปียวดาบาเลซอรองาเป็นอย่างอะไรมาเนี่ยพี่ตัวตัวท่านมาโกโรชินะมาพี่อาเวเนี่ยอีตรงเอเมียสุรากะจะเปรอรีจะงาเดรีเดียวเลยดีลูรีสิมาโกโรชินเย่นาตมาเดียโกพอพี่อาเจอตัวเจ้าจีซูโรชิมวันเอเรตัวทุกโลกาเลโกโรอาลูชีเรลูเปียวละจะนอเลวันตาไลดาจันทร์ปุกกูจีรีมามีในเลวสารีโกอคุบิชินารีรียามีนกงบีฮาเลลูยาอ่ะคู่ตัวรู้ว่าบาเจ้ามีนั่นแหละตัวรู้มาบามาตัวรู้เลยอ่ะคู่จันนรู้มิชินารีรีเลยตัวรู้เลยตัวรู้มาชีเข็นนงมาชีดีมามาชีอุดายแม่เปลี่ยนจ้ามาว่าตัวรู้เลยตัวรู้เลยบาเจ้าเลยสรอกธรรมะเจียนสาเจ้ามาอ่อนรอเองเลยรู้เลยก้องว่ามาพิโอตัดตัวกันเนาะบลูสุราบาพี่นั่นแหละนิ่งชาเลยเอ้านิ่งชาเลยด้วยเจ้าตัวดูอัจฉริยะว่าฮาเลลูยาเอ้าเจ้าจันโอโรจันโอจันสามัตตาน้องเรามาเอ็งเล็กลุ่มวันนี้เอามาพิโอตตาปีนี้มีอะไรโลกปีนี้มาชีรากูจีซูโรชิมวันมาจันโอโรเลตเกเบมวันนี้เอาเอ็งเล็กลุ่มพิโอตน้องตะขาเรเน่จันโอโรมาปีนี้ชิเมโลกปีนี้ชิเมสุยดิ้งยาดิมาเราชิมละไม่ชิวจันโอเลติลุ่มลงมาหมดน้องจันโอโรปิญญาไม่ใช่ละจีซูโรชิมวันลูซูโรก็ตั้งนายตาเนี่ยนิ่งชาไหนเนี่ยลูชีตาละมาลูเอวุโนตั้งนายตาเนี่ยมาตัดตาลูลูนีรามาลูเอวุได้ไหมที่เกี่ยมาตัดเด็กข้าเจ้าโรเลนนิ่งชาเราเมาลูลูเนี่ยนิ่งชาบีตาเอ้ยเจ้าตรงเจ้าหนีอะไรเนาะเอ็งเลยลูมาตัดเด็กลูเตียวก็เอ็งเลยลูพี่ว่ามาก็ยันสู้เอ็งลูเอเดลายเลนไม่ตัวยอมเจ้ากูเป็นมาเลยมิ่งมาเวทูนปูนเนาะตะกาวเพราะว่าล่ะเอราอะตุอลูโลนี่นิ่งชะเสียลูได้ล่ะอลูโลผิดล่ะเอราตะเกนิ่งชะน่ะหมองต้ายตันเยตาเนี่ยมาตัดตะลุคริสต์โอนิ่งชะราสรากพยาพี่เยตาเนี่ยลู
zati kambiro kamiro sagana tau. Elamabe tege ning chachin. Aku chanoro pinya tadeluri kredo lete donga. Jian piu sari fari sheru jiproid dui no zadu keru no ere luri ga toruwa lu tushima gongsang lopiro tekewe payateko sekatole toruye yatune toruye atadego akurero chong payago namale ro era chong pinya aling machito turu turu kora dai me Itungiru suragaro tengaderi, eri piti yurubo. Tambe tambe dori, teman dori hasuin. Bama meyare luri pite, no? Eri cempot tapoku jiria, di luri ya caw mete bubene belalukti dalere, dari, no? Teman ubu tu tema, penjora. Aku kini macam noro, ceno a allu masuk nagaro balesro. Bama mau mana doktor degree buat ya yere luri miasir eh, lanbi nama kuna yalau dolar kuna yalau ne balau ne weja lelom mati doktor eh, aha duka be, erari ko buat ko jubiro sekapian piba ong ha duka be, doktor degree yare luwa aman suin atu demin theology ne doktor yare lu barai pai masih English sekarang matat luar om mati do, bacaan esro, jangan cawang dah ingat bahne bahasa kane betinya ada le. English lo betin, Greek lo mau buk, Hebrew lo mau dong. Era area bahasa tu kau ne betin. English lo, oh, takaran ne, you boy mau bene, takaran ne, eri PhD boy, no, nama le DD, abaringa niari. Doctor degree boy apa nama sekapian pulu ni dire. Tapi ego lucin dire no, boy mar, ekhan mar takaran. Kemeru si no, ceno pioni ramo. Tere piora lepse de, tuhyo piora lepse de. Era buat wesong jiri ne, kan macam cepi orang sakapian pun ya lukoni de. Era lo, makai ulo ceno mene. Asyik le, bawi le, masihu. Tanya ceno lo ma, penya masih bene, tamadia payah aluro guna le naing dah ha, payah aluro bepi de. Hallelujah. Ceno lo mami ayro manam le bau. Paya loro gua kono nale relo le masulu nai bu cenoro ami ashi dire. Tapi me luat cet liri. Permasunga kau kini nengah belu tuam le ti tuare. No, nama mac cenor kaya tetama se belu belu tuam le. Paya aku ame era ti tuare. Nama mac letui atong cara lu se pusin mene no, pusin mene. Kaya tetama edalo. Kredo cim kredo ga cimuan kedalo. Tidak tu pilih ni bila, atau biu tidak tu pilih ni bila. Dia tiu tetap bawa no, tamaria so ti biro balu amale, cile ya ame, ini dah atas siapa? Tadi yang Yohana bapio dale, sama tadi Yohana sahir dale, no Yohan, prama aduria saun etaria saun, angge tungli ma bapio dale lesro, no tamaria nai. Nga dah namiru tamarena cile diku nga cari tet. Tawi wan miao toya masih lu piore. Dia cang ceno le moro sam tu ting ni ne. Yung citu ni kamiru terui. Tamatayana cile da tet wan miao da masih lo. Tamatia ku ayah paya na taong ne soyu de tabopo naing da tet. Ceno wan miao da masih lo. Tamatia nale chen, paya tamatia sura bale, paya ye aluro, paya ye sanda pite. Era ko nale na chen, na eri dai nale rane mapang maka adibe ne balu bale, ates atesine. Tamatia nale re suin, neng chare, tamatia nale re suin, no aucho kane, seishi re, mita shi re, turbao kayu saite, no juamani ro. Eri hari ha, ayah nasin mieno. Aosia kau de, nincha lele asabi lele, mien lele. Thangte lele asin abavi lele, cha lele. Tapi cuma kau sahun de, baca mau mieno ini le sero. Thangte lele, ngata de mieno, sero tercha luri ko balu lagi de le. Ya cha play de kama betu kama tu macai do, turi kau sahun malu nai no. Eru cang, payah de kene. Aluro ne lu sanda hasuin long long liya liya sanjine
ခုနိုင်ငံကြီးကောင်းဆောင်တွေကငါ့ကိုယူပါငါတော်တယ်ငါဒီမြို့နယ်ဒီတိုင်းပြည်ကိုပြောင်းလဲပေးမယ်ငါပဲထဲ့ချဟိုလိုကတော့မတော်ဘူးဘာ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 ဆိုတော့သူများဖြစ်ကိုလှုပ်တယ်မလားအဲ့ဒါပေါ်ပြတယ်လေအဲ့ဒါလောကနေဖြစ်တယ်ဖယားနေရတော့မဟုတ်ဘူးငါဘာမှမတတ်ဘူးဖယားပဲအာကိုတာပါအဲ့ဒါဖယားနေအဲ့ဒီလူကိုပဲဖယားလူတွေကဘာလုပ်ချင်းလဲဝိညာဉ်လူတွေကချင်းမြောက်ချင်းတာဖယားလည်းချင်းမြောက်ချင်းအောင်စရာကောင်းပြောင်းပြန်ဖြစ်တယ်တော့ပြောင်းပြန်ဖြစ်တယ်အဲ့တော့ကြာဒီကမောင်တို့မှာတို့ဒီကျွန်တော်တို့မှာအခုတစ်ဆင့်တက်ရမယ်နှစ်ဆင့်တက်ရမယ်နော်တစ်ဆင့်တချို့လူတွေတစ်ဆင့်တက်ရမယ်တချို့လူတွေနှစ်ဆင့်ချက်တက်ရတချို့လူတွေသုံးဆင့်တက်ရမယ်ကေတင်ချင်းတော့မရောက်သေးတဲ့လူတော့ကေရင်ချင်းတစ်ဆင့်မှာသွားကြပါကေရင်ချင်းသဘောပေါက်သွားတဲ့လူတွေကတမာတရားနားလေတဲ့အဆင့်ဖြစ်ဖို့ရတိုးရဲ့တမာရရားရတာတွေ့ပြီဆိုရင်တော့အာကျန်းစာဖိုက်လဲရန်ကောင်းနေတော့တရားနာရင်လဲရန်ကောင်းတယ်အဲ့ဒီတရားတမာတရားနားလဲတဲ့အစ်စ်ကနေပါစင့်တော့ရောက်ရမှာလဲတမာရရားနိုင်ကျင်းလေချင်းအစ်စ်တော့ရောက်ရမယ်ကျွန်တော်ကျန်းစာဖတ်လဲရအောင်ကျွန်တော်ပြောသွားတော့ခင်ဗျားတို့မမမြင်ချင်းမမမြင်မယ်အာယောဟန်ဒုတိယဆောင်ယောဟန်ဒုတိယဆောင်အခန်းကြီးမမင်းနဲ့တခုပဲရှိတယ်အငယ်သုံးပါတင်းဒီတမာရယာ၌ဂျင်းလေဒီအတိုင်းတင်းနဲ့ရှိသောတမာရယာ၏အကြောင်းကိုငေကိုတို့တွေလာ၍သက်တည်ခံကြသောအခါငါရလုံးဝမ်းမြောက်ခြင်းရှိ၏ငါ၏သားသမီးတို့တွေတမာရယာ၌ဂျင်းလေဒီကိုငါကြား၍ဝမ်းမြောက်ခြင်းတဲ့တိုင်းဝမ်းမြောက်ခြင်းမရှိတဲ့ဟာကျွန်တော်လည်းအဲ့လားအယံဝမ်းပါတယ်အခုတမာတရားကို၌ကျင်လေတဲ့လူတွေကြားရတဲ့အခါအယံဝမ်းတာနောက်အခန်းအရုစာကတော့တတိယဆောင်နော်ဒုတိယဆောင်လဲအဒုတိယဆောင်မှာလဲပါတယ်အငယ်လေးမှာငါတို့တွေခမည်းတော်ဖျားထား၌ပြီးငက်တော်ကိုခံရသည့်အတိုင်းတင်းနိသားသမီးအချို့တို့တွေတမာရယာ၌ကျင်လေ၍နေဒီကိုငါတွိတော့ခံအလွန်ဝမ်းမြောက်ခြင်းရှိ၏တဲ့ကျွန်တော်ခုမစ်ရှင်ချက်မစ်ရှင်ဖီလီသွားတဲ့ခါမှာဘာတွေ့ရသလဲဆိုတော့ဟာတချို့ဩကျွန်တော်တွေ့တဲ့ခါမှာအယံဝမ်းသာတယ်သူတို့မှာလောကအရာကိုရှာမနေတော့စိတ်မဝင်စားတော့တခါရဲနဲ့ပျက်ပါ့လောလုံးပါနေတဲ့ခါအယံဝါသာတယ်နော်။အိုးသူတို့ကိုလည်းအားပေးတယ်ကျွန်တော်။ဩမင်းတို့မှမှန်နေလို့ကျွန်တော်အဲ့ဒါဝမ်းသာတယ်။သူတို့ကကျွန်တော်ကိုဘာမှမပေးဘူးထားပါတော့ပေးလည်းပေးတယ်မပေးဘူးလည်းထားတော့အဲ့ဒီပေးတာထက်ကျွန်တော်ပါလေကျွန်တော်ပဲပူပေးခြင်းတယ်လောကရတယ်။နောက်တော့မှတမာတရားမှကျင်းလေတယ်။ဝိငင်းတွေကိုကယူစိုက်တယ်နော်အကျိုးအပဲ့ခန်းလေးတွေကိုပဲပြုတ်ဆုပြူးထောင်တယ်အဲ့ဒါလောက်အစ်စ်မြင့်တာမရှိတော့ဘာကြောင့်ကျိုးပဲ့ခန်းတွေပဲပြုတ်ဆုပြူးထောင်လို့ရလဲဆိုတော့ကျွန်တော်တို့ကဘာနဲ့တူတယ်လဲဆိုတော့တစ်ပင်ပေါ်မှာတစ်သီးရှိတယ်အပေါ်လက်တက်လို့မရတော့အကျွေကြလေးတွေပဲစောင့်တာပေါ့ဘယ်ဘာကြောင့်ကျွေကြတာလဲမဲ့လာတယ်လေအမဲ့လုံတဲ့ခါမှာတခါနဲ့ညက်တွေဆာတော်ရိစံရစားတဲ့ခါမှာသူတို့ကျွေကြလာတယ်အဲ့ဒီကျွေကြလာတဲ့ကိုထဲနေတော့ကျွန်တော်တို့ကကောက်စားရတယ်အဲ့ဒါနဲ့တူတယ်နော်လောကပိုင်းမှာအောင်မြင်နေတဲ့လူတွေချမ်းသာနေတဲ့အဆင်ပြေနေတဲ့လူတွေအဲ့ဒီလူတွေကနော်တော်တော်လေးနဲ့ကေရင်ချင်းတဲ့ကြောင့်တမာတရားကိုမကြားချင်ဘူးဖယားလို့ပြောလိုက်တာနဲ့ကိုမကြိုက်တော့ပွေးသွားရအောင်အဲ့ဒါဆိုကြိုက်တယ်သူကဟုတ်တော့လားစိုက်စီင်တခါနဲ့ရှုခင်းနေကြည့်အောင်ဆိုအဲ့ဒါတော့အယံကြိုက်တယ်အရက်တောက်ရအောင်ရတယ်ရတယ်ဟုတ်တယ်နော်ရုပ်ရှင်ကြည့်အောင်ရတယ်ဒါပေမဲ့တမာတရားနာထောင်တော့မယ်ဆိုတော့အာသားနေပြီမထွက်မပြေးထွက်မပြေးနိုင်လဲဘာဖြစ်နေပြီလဲသားနေပြီစိတ်မဝင်စားတာတော့စကားတကလုံးမှမဟာမဟာတော့ဘာကြောင့်လဲတိုးတိုးကလောကအရာကိုပဲစိတ်ဝင်စားတာကိုတမဒါပေမဲ့ဘယ်သူတွေကတ
tamaria na thong chin le so ro loga ma myo lin chin ma shi ro de na da shi yoga de shi de lu ri bai pyet de lu ri alou pyut de lu ri yi sa ne kwe lo lin mya kwe lo no saik pyet ni de lu ri lu sin ma myin nai ne ai le lu le ma tat tu mya go be saik a ko ni er lu lu sa myin wa ro a er da ri ya ro tak kha de ne kae phaya si ma toy ya aung sin do er da le a long do ma hout thi u no er da jaw ni ma le a chu lo byo da tamari ya a chu be na thau thi de ta chu se ba law be dukkha yau yau phaya ko ma chit de lo ri mya shi de no da jaw jano ro be sin de ma pa da le phaya de khen ko shwi sha de ke tu ong sa yarana sha de ke lo sha ya me jano โอ้จောက်ตู้เรลูกนี่กูเมเรเลยเค้าไม่รู้จောက်ตู้ราเบลุเลยล้วยดล่ะไม่ล้วยหูเลยมีอ่ะมาดล่ะมาเรแล้วเบลุนี่แหละปอกเดนอกรอบมาอสายสาแล้วไม่ลงไม่ลောက်กูอ่ะเนี่ยกูไม่สิไหนหูสินเนาะไม่ล้วยหูเนาะงัดเปียแล้วปออ๋ออเมียวซงอเป็ดดิแล้วปออเย็ดดิแล้วปอเอริจาเรมาจောက်ดิกูบาจ้องชาจินน่ะแหละเหมี่ยวเล่นเฉ็ดตรุเหมี่ยวเล่นเฉ็ดတခါနဲ့ကြောက်ပေါက်ရင်တော့တိန်များစွာရမယ်အဲ့ဒါနဲ့ပဲတခါနဲ့ပြင်ပြန်လာရင်အမြင်မြင်လုပ်မယ်အဲ့ဒီရွေချက်အဲ့ဒါလို့လောကအရာတွေကြတော့ရှာခြင်းကြတယ်အဲ့ဒါကြောင့်တီးခနိုင်တယ်အဲ့ဒါကြောင့်အပင်ပန်းခနိုင်တယ်အဲ့ဒါကြောင့်စင်းရဲခနိုင်တယ်အဲ့ဒါလို့တမာတရားကိုရှာမယ်ဆိုရင်ကျွန်တော်တို့ဘယ်လောက်ကောင်းမလဲနော်အကြောင်းကြီးကမနမရဒီညခမရချမ်းမာတယ်အဝင်ငွေကောင်းနေတယ်အစင်ပြည်နေတယ်ဆိုရင်တော့ခမရဒီညလည်းနာမကြပဲနေနိုင်သေးတယ်အတန်တော့ကြားတယ်ဆရာမောဇက်ဘာအော်နေလာလေအဲ့လိုပဲအိမ်မက်ထဲမှာလိုပဲဖြစ်နေတယ်ဒါပေမဲ့တကယ်တမ်းကျွန်တော်တို့စိတ်ဝင်စားလာပြီဆိုရင်တော့လက်အကောင်းဆုံးလူတွေကတော့အစက်ပြည်နေတုန်းမှာတခါနဲ့တမာတရားတန်ဖိုးထားပြီးတော့အရသာခံတဲ့လို့အကောင်းဆုံးပဲအစင်ပြီးနေပြီမလို့လေဖျားရခင်ကိုအမျက်ဆုံးတခါနဲ့တန်ဖိုးရှိဆုံးနဲ့ရှာတဲ့လို့အရန်အမျက်ဆုံးပဲဘာကြောင့်လဲကျွန်တော်လက်ကြီးစိုးတော်ချင်းမွန်းတယ်ကျွန်တော်ကြီးစိုးတော်ချင်းမွန်းတာကအရွယ်ကောင်းတုန်းအသက်20နှစ်မှာ born again ဖြစ်တယ်26မှာခြေဆုံးပြည့်ဝင်လိုက်တယ်နော်ตาน้องเมียนน้องมาอะแต่40นิปอง40ชื่อตัวนี้อะโคอะแต่จีลาได้คามาอ้าย่อลาได้ดาบีเมเลยลุกขึ้นดีเด้เสกก็ไม่ช่อได้อยู่อะกองซงอยวยฤาโกจนพยาธิเคนายงานดอด้วยลุกได้ด้วยจ้องออมมีนามออมมีนาได้ก้าวน่ะไม่ก้าวน่ะတော့ท้าไล่တော့ปี้ไล่ตาโกว่าจนจีซื้อတော့ชีมอนเด้เออจ้องนี่กอมมอนน้องมาโหอยวยก้าวดงအချင်းနေကောင်းတော့မပိုးပေးတာပိုးမကောင်းလားအဲ့ရပေါ်မှာပါဘာမှမလုံနိုင်တော့ဘူးဆိုမှပဲဖယားဖယားလုံနေတော့မှာအဲ့ဒီချိန်မှပဲဖယားမို့တော့ဆောင်းမဲဂျန်မိုင်အာမခဏီရာတွေကတော့မဟုတ်သေးဘူးဂျန်မာနေတော့မှာကျွန်တော်တို့ဖယားတခင်ကိုစက်ကနိုင်တာတန်ဖိုးထားနိုင်တာအကောင်းဆုံးပဲနော်ရက်စစ်မလုံနဲ့နော်မဖယားတခင်ကိုအာမတူပါနဲ့ဂယုမဆိုင်ပဲနဲ့မနေပါနဲ့ဖယားရခင်နာဆိုရင်လူမမာတို့ရဲ့ဖယားမကပါဘူးလူနေကောင်းတဲ့လူတွေရဲ့ဖယားလည်းဟုတ်ပါတယ်ဟောတချင်းတပုတ်ကဆက်ထားတယ်မကျန်းမာတော့သူတို့ရဲ့ဖယားစိတ်ကြည်ကွဲတော်တို့ရဲ့ဖယားနော်နောက်ပါမှဆင်းရဲတော်သူတို့ရဲ့ဖယားမကပါဘူးချမ်းသာတဲ့လူတွေရဲ့ဖယားလည်းဖြစ်နိုင်ပါတယ်ဟောတော့ကိုယ်ပေါ်မှာမူတည်တယ်ကိုယ်ပေါ်မှာမူတည်တယ်နော်တတ်နိုင်တော့သူကျွန်တော်တို့ကောင်းကြီးရလေလေဖယားတွေ့ဖယားအတွေ့တက်ရှင်နေဆိုရင်ကျွန်တော်တို့ကြီးစိုးတော်ချီးမွမ်းတတ်တယ်ဆိုရင်တော့တန်ဖိုးထားတတ်တယ်ဆိုရင်ပူရာမခေးရောက်သေးတယ်ဆင်းရဲပါနော်ပညာမဲ့တဲ့လူပြောင်းလဲတော့ခါများများမလွှမ်းမိုးနိုင်ဘူးပညာရှိတဲ့လူတခါနဲ့ချမ်းသာတဲ့လူတခါအရာရောက်တဲ့လူပြောင်းလဲပြီးတော့ဖယားစကားနာထောင်တဲ့ခါမှာအမ ्या ဤတို့မှာလူတိုင်းကိုလွှမ်းမိုးနိုင်တယ်ပြောနိုင်တယ်အဲ့ဒါကြောင့်ဆင်းရဲသောသူရဲ့ဖယားလည်းဘာမှန်တယ်လို့ချမ်းသာသောသူရဲ့ဖယားလည်းဟုတ်ပါတယ်အ
아치니 막 가우도 도루에 파야 피들로 아치니 가우도 도루에 파야래 피바래. 에라 피스 보비. 에리 하말로 치네우사 저노 시시지래. 렛라 마호바 렛가로 오나 카이나베 로데. 다음 오나올라 섬 아호 오나와 신사래래. 오나 카이다미야고 오나 카이나로 하우데 렛고. 다음에 오나고 베도와 쳐다래. 세나로메. 아구 저노 아 오세야 가오네. 저노 슈가가 미야라래 카마. 아 the ensure တောက်တက်တယ်မတောက်တော့ဘူးဆိုတော့ကျွန်တော်ဖြတ်လိုက်တာကိုတပတ်ကျော်လောက်ရှိသွားပြီမတောက်တော့เนาะရှုကားများတယ်ဆိုတော့မှာအဲ့ဒါနောက်မကောင်းတဲ့စားလဲကျွန်တော်မချက်တဲ့စားလဲစားနိုင်ရမေးဆိုပတ်ဆက်ကပတ်ဆက်ကိုကျွန်တော်အမိတ်ပေးတယ်လေစားအရသာခါမနေနဲ့အဲဆိုတော့မှာလုံးလိုက်တဲ့ခါမှာတကယ်စားနိုင်နေတော့အောင်းအောင်းစရာကောင်းတယ်အခုဘာကြောင့်ဝက်သားမဖြတ်နိုင်တာလဲခင်ဗျားတို့မှာအာဒီပတ်ဆက်လေး
ပြည့်မဖြစ်နိုင်တာလဲဘာကြောင့်ခြုံမမဖြစ်နိုင်တာလဲဘာကြောင့်ခြူရီမဖြစ်နိုင်တာလဲခမရတို့ကိုခန္ဓာပြည့်စည်တဲ့တိတ်ကိုရှာအရသာကိုဘာလုပ်နေကြတာလဲလက်ခံနေကြတာဒီလေပင်အောက်ပိုင်းမှာစေတော့ဘာမှမသိတော့ခြူသလားခါသလားချင်းဘာပဲတစ်ခုပဲကြံနေလဲဆိုဆတ်တာတော့ဒီထိပူတိုင်းနေဆတ်တာတော့ဘိုက်ထက်ထိပူတယ်နော်ကြံနေဥစားတွေတော့မသိတော့ဘူးခါတာတောက်ရင်လဲစားရင်လဲခြူတာရောဘာမှမသိတော့ဒီလေပင်တော့အဲ့တော့ကြောက်တကယ်ကြိုက်ငတ်နေတဲ့သူကတော့ရှာပဲအဲ့ဒီရှာကိုဆုံးမလိုက်ဟေးရှာမစားနေတော့အဲ့ဒါဦးနာအမိတ်ပေးရမှာဟုတ်တော့မလားအဲ့ဒါတော့ကျွန်တော်ကတော့အမိတ်ပေးလိုက်တဲ့ခါမှာတကယ်ပဲကိုကျွန်တော်စားကျင်တဲ့ဥစားတွေကိုကျွန်တော်စားလို့ရတယ်။ဟောအဲ့ဒါကြောင့်ဒီကောင်မောင်နှမတို့ကျွန်တော်တို့ဘေးရီလာတဲ့ဦးနာကိုဘယ်သူကထိန်းတာလဲစိတ်နှလုံးကျွန်တော်လုံးဝဘယ်လိုစိတ်နှလုံးမျိုးပိုင်တယ်လဲကြောက်နှလုံးပိုင်တယ်လေတို့မနေနဲ့ကြောက်ပါခင်ဗျားထဲမှာရှိတယ်ကျွန်တော်တို့အာရည်စကြည်လားအခန်းကြီး30နဲ့6အငယ်26မှာဘာပြောထားတယ်လဲ30နဲ့6အငယ်26မှာစိတ်နှလုံးတိတ်ကိုငာပေးမင်းသဘောတိတ်ကိုတွင်းထားမင်းသဘောတိတ်နော်စိတ်နှလုံးအတိတ်ပေးမယ်သဘောတိတ်တွင်းထားမင်းသင်တို့ကိုခန္ဓာထဲကကြောက်နှလုံးကိုနှုတ်ရင်အသားနှလုံးကိုပေးမင်းဟာကောင်းလိုက်တာငါဝိငင်လဲသင်တို့ထဲသို့သွင်းသည်ဖြင့်သင်တို့တွင်ငါ၏တရားလာသို့လိုက်၍ငါစီရင်တော်မူချက်တို့ကိုစောင့်ရှောက်ကြလိမ့်မည်တဲ့အေးတရေလာလူရီစင်မှာပြောတဲ့စကားဖြစ်တယ်ဖရာလက်ကေနာကျွန်တော်တို့မှာဘေးရစ်စမလဲလက်ကနေမဟုတ်ဘူးအရက်တောက်တာရှားနေမဟုတ်ဘူးနော်ဒီနှလုံးကနေပဲโอ้หนาวเนี่ยนะลงหรอกมะล่ะอะกูเย็นมาเพ็ดไหนได้โหลดิเปียได้แหละโอ้หนาวอ่ะนี่อ๋อมะทิ้งกูนะลงอ่ะนี่มะทิ้งแม้เนี่ยเปียนี่ทิ้งน่ะแหละชาก็นี่มะเนี่ยเนี่ยนี่เลนาเลยชาก็ตอกๆตอกๆเอ้อโหลผิดตาเลยหรอกมะล่ะอ๋อตะคาเนี่ยทมิ้นซ่าတော့มั้ยส่วนซีมาปายเลยอะชูมาปายเซกโอ้หนาวอ่ะหึก้าวมาเลยไม่รู้ป่ะเอ้อโหลเว้ยลุกไล่ตาโหหรอกมะล่ะเอ้တခါနဲ့ရှာလိုမလိုက်နဲ့ဩနာလိုမလိုက်နဲ့ဘယ်လိုအလိုလိုက်ရမလဲစိတ်နှလုံးစိတ်နှလုံးရတဲ့မကောင်းဘူးကျွန်တော်ကြောက်နှလုံးဒါကြောင့်ဖယားကအစာထုတ်ပေးရမယ်ကျွန်တော်တို့ဘာနှလုံးပေးရမှာလဲအသားနှလုံးအားလုံးတွေအသားနှလုံးရှိတယ်ဆိုဘလောက်ကောင်းမလဲအသားနှလုံးဆိုတာဘာဆိုလို့ရလဲဖယားစကားနာထောင်တတ်တဲ့နှလုံးအဲ့ဒါပြောတာအသားနှလုံးကရှိပြီးသားလေကျွန်တော်တို့မှာအဲ့ဒါဖယားတခင်စကားနာထောင်တတ်တဲ့เจ้าနှလုံးကတော့ခိုင်မာသောသဘောရှိတယ်။အဲ့ဒီเจ้าနှလုံးကိုနှုတ်ပြီးတော့ဗာပေးမယ်လေ။အတားနှလုံး။ကျွန်တော်တို့မှာဗာနှလုံးရှိလေ။เจ้าနှလုံး။တချို့အကြောက်ကလဲတဲ့လူတွေကျွန်တော်မေးတယ်လေ။ခင်ဗျားတို့အကြောက်ကဘယ်လိုရှိလဲဆိုတော့။အော်အကြောက်က3လုံးရှိတယ်သူတို့မှာ။နှလုံးကရှိပြီးသားလေမကောင်းတဲ့ဥစ္စာ။နောက်ထပ်အစ်စ်ကိုထည့်တော့အကြောက်က3လုံးရှိတယ်တဲ့။တစ်လုံးကပဲအလုံးလုံးတာ။နှလုံးကတော့အလကားပဲ။နော်။စရောကျွန်တော်တို့မှာအခုအတားနှလုံးရှိတယ်ဆိုရင်အဲ့ဒီအတားနှလုံးကိုပဲအသုံးပြရမယ်။ကဲခင်ဗျားတို့မှာနှလုံးအစာထုတ်ကိုကိုပေးပြီလားကိုချင်းခံရပြီလား။တားနှလုံးရတယ်ဆိုရင်တော့ဖယားစကားနာထောင်လိုက်မယ်။
아따나롱 야비비스 파야사가레 나레라레메 나타용모가 나레타오메 나레레라레메 나 에레 나롱아 네베도 오사 오오사마레 오나고 오나와 네베도 오사마레 고칸다 색바이니고 헤이 마도와데네 마도와네로 마사네네 마사네로 마뻬데네 마뻬네로 에로베 투와 우사옹레메 다장 고얀고 아미 뻬바 에로 마뻬오레 어 에릿 요 떠오른 장가지 똥 안에 발라오 말해 나 생나로 배야 다 배야 되게 고 생나로 아주인맨에 고 공연고 아미 마 뛰어내 마장래 공연고 아미 뛰어라이엔 다시 발로 빼이래 반에 두들에 아야시네 네다네 두래 네다 아야 네다가 아야시 사가 발로 하들에 나타와래 어 아야시가 거의 도와래 가마 참인 마사디 우스네 네다가 지마미야야부 하게 하게 야래 나 사람에 쓸래 마사디 래 발로 와래 사야래 다음에 또 망이한 마시우라 또 마산다 마시우라 이래 네다마 시래 시도래 바비들래 마동부 베도 베도 산다네 도와라래 아야시 사가네 사가 도와라 바로 에라 뼈라 파야래게나 욕토로 마사 마판신 물에 전어르고 공연 고마메 뼈네 쓸래 사마 ញ្ញាណရှိရမယ်ញ្ញាណမရှိတော့အဲ့ဒီအရာရှိမှာသူ့ငယ်သားကញ្ញាណမရှိဘူးဆိုရင်တော့တွားပြီးတုံးလို့မရတော့ဒါပေမဲ့သူ့မှာញ្ញាណရှိတယ်ဒါပေမဲ့အရာရှိအလိုဆန္ဒတိုင်းတဲ့ပဲတွားရတယ်နားမေနားမေဆိုရင်လဲဩတွားချင်သေးလဲအငယ်သားကမနားရတော့လားအရာရှိစကားပဲနားထောင်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဖျားစကားနားထောင်နေဆိုတာကဘာလဲဆိုတော့က ကိုယ်စန္ဒကိုဘာလို့ရလဲဖေရာရမယ်အဲ့ဒါမှအယုံကြည်တူတိုင်းအဲ့ဒါလိုလုပ်မယ်ဆိုရင်ဘယ်လောက်ကောင်းမလဲတကူးကြီးမှာအခုကတော့ကိုရှိထားတဲ့စိတ်နှလုံးစန္ဒတွေကိုထုတ်ဖော်ခြင်းနဲ့ပြချင်းနဲ့ပြိုင်ခြင်းနဲ့အဲ့ဒါကိုကာကွယ်ခြင်းနဲ့အဲ့ဒါခါမှာတယောက်နဲ့တယောက်ဘာဖြစ်တော့တာလဲတိုက်တယ်လင်းမရတဲ့အဲ့ဒါလိုပဲလင်းမရပြန်လာပါကြောင့်လေ တခါရနဲ့အော်ဖယားတခင်ကိုအိုးထိတ်မထားလို့ဖြစ်တယ်။လျောက်ကြားကိုခေါင်းနဲ့ထားတယ်မိမကအထောက်အမလို့ပြောတာအဲ့ဒါမိမတွေကခေါင်းလုတ်ချင်နေတာအဲ့ဒါပဲပြဿနာတစ်ခုอ่ะမိမကခေါင်းမလုတ်အောင်ဒါပေမဲ့အဲ့လိုပြောတဲ့ခါမှာယောက်ျားတွေကကြိုက်တယ်လို့သူ့ကြိုက်သွားရမလားသူလည်းမသွားရဘူးဘယ်သူကြိုက်နေသွားမလဲဖယားကြိုက်နေသွားရမှာဖယားလိုတော်တိုင်းသွားရမယ်မိမတွေငင်းနှိမ့်ဆက်ငင်းဆဲဖို့လက်ထပ
တွေကအာနာသိမ့်ပလိုက်တာအာမိမပေါ်မှာကြိုက်တယ်လို့ပဲကျွန်းလို့တုံးတော့တာငါတော့ငါတော့အဲ့လိုအဲ့ဒါဖယားကိုစန့်ကျင်တယ်အဲ့လိုမိမမယူခိုင်းဘူးမိမတွေရတဲ့ငါကြည့်ပါလေယောက်ျားကိုကြော်ချင်တယ်လေပြိုင်ချင်တယ်လေမလုံနဲ့အဲ့ဒါနှစ်ယောက်စလုံးကဖယားစကားနာထောင်တယ်အသားနှလုံးရှိတယ်ဆိုအရန်ကောင်းတာဒါကြောင့်တအိုးချင်းမာရောလင်းမယားမာရောမိသားဆိုအသင်းတော်ဒိုင်းမီမာဖျားစကားနာထောင်တဲ့နှလုံးသားရှိတယ်ဆိုရင်တော့ဘာမှပြဿနာမရှိဘူးနော်ဘာမှပြဿနာမရှိဘူးမှားသွားရင်လေအာမင်မှားသွားရင်တော့ဟုတ်ကဲ့ငါမပြောဘူးလားအဲ့ဒါတော့ဘာအလုံးဆုံးအပြင်းထန်ဆုံးငါမပြောဘူးလားအဲ့ဒါတော့ပဲတော်ပြီလေအခုတော့ငါမပြောဘူးလားဆိုငါမပြောနဲ့အဲ့လိုပဲပြန်ပြောနေပြောမှာပေါ့အဲ့လိုနဲ့ပဲဒီဟန်ဖြစ်တော့တာပူပြီးတော့ပူပြီးတော့ပြင်းထန်လာတာနောက်ဆောင်ကြတော့ငါအရင်တော့အဲ့ဒါကြောင့်အဲ့လိုမဟုတ်ငါမပြောဘူးလားဆိုဟုတ်ကဲ့ငါတင်းတင်းနင်းပြောပါရဲငါလားမထောက်လို့ပြီးသွားပြီလေအဲ့ဒါကိုမှမလျှော့ခြင်းဘူးအဲ့ဒါကြောင့်ကျွန်တော်တို့ဖယားစကားနာထောင်နိုင်သောနှလုံးသားဖြစ်ရမယ်ဒီအသင်းသားတွေကအခုဘလောက်ပဲအေးအေးလာကြတာဝမ်းသာတယ်နော်ဒီထက်စိတ်မင်းရအောင်မှာဘာဖြစ်လဲဖယားအလိုတော်တိုင်းဘာလုပ်ရမလဲသွားရမယ်အရောက်တိုင်းနော်အယောက်တိုင်းအစ်စ်မင်းအောင်နော်တနည်းတကြားအစ်စ်ဘာဖြစ်ရမလဲမင်းရမယ်အရင်ဝင်တဲ့လူအတင်းသားဖြစ်တဲ့လူတွေကနော်ရွေတူတွေဖြစ်နေတယ်ဆိုတော့မဟုတ်သေးပါဘူးနောက်ဝင်တဲ့လူတွေနဲ့အရွေတူပဲဖြစ်နေသေးတယ်ဆိုတော့မဟုတ်ဘူးအရင်များများတမာတရားကြားတဲ့လူတွေကပုံပုံနှိမ့်ချရပြီးတော့မှဝိညာဉ်သဘောရှိရမယ့်ဥစ္စာကတခါတည်းနဲ့ဘ
Pane, mi bari ma kalia ayue turi be akong long a benau be mui mui. Nani ayue lau be sini de sa akong long mi ba dokha yau de le. Elo ma wa, ji si ngay lai ku ngay doa. Ji si ngay lai ku ngay doa ya ma. A ngay ria le a ji sa gana tao. Eri, 19 plus ure, oh, tada mi se ku yau si de, lin me ya si de. Turu su yin, tami ta su long a, no, na se te yau si de. But a gong long a ying ying yang yare, oh, a long ele a gong long go down and go look at it, a chili and yere go tin bit in bit, ah, a gong long below gong the let TLC ma camero shallow yarn. Erema Matin beat at Tomias Goya Yara Tomas, Piatana machine which an order yot and a good young son at a canaka, taking long a poor sit any now. No, Nayo Toya Lones, ah, Tari, meow, meow, wait hard a little bit. Erawajang le, kurang gua payah seganam tau. Eri 19 plus dia, toro payah segana tau ni le, mibaru kurang gua, no. Dajang cenoru, ada nalusi le luri, pipu ya tuet, sutang wa, no. Soro kredo le, wanda ma, eramabe. Kredo wanda si cine, kredo apa kamiru gos, cimuan daga, eramabe cimuan ma. Luoi mian yang ne ma pidi bu, ceno loga usari, usa cewa. Chantare to jump, pay out 1 mil mammo. Loga yari one. Chenoro, Jesus, or Chimus, Sima, Payakan, one day, a pinna, you know. Bajanasura, Loga yari, Inkari, the Oxapisidia, Sara, no sorry, among Era, Miania, Pilili, Babilile. Ha, Sara, not Chai de Lube, no, Nakonsu Roma, Horomala, Era Jang, Chenoro, one ayane, the Kane, Payatis, or Chimone, the Injipine. Pin pin at Pitare, the Kaji Pin is reaching Mapayate and all one era, Pin nine, no? Kit a lojano of Yoba, Pin nine. But only, Tuxaga, not on Romamo, Eri, Uxa Pisit Jau, Era Jan, Tari Tajasu, Valabe, Geno Atta Atta, Payana and Dota, Tobiume, Gayo Eyo, Uxa Pisio, Guyo, Kuayo, Bari, Akong Lunga. Jerojian mana wanare? Dah eme payah tu, mabaham, matungu seno payah wanne ma. Pimi datang mado, elu pihen aja. Elu jang jenaru, si lemiaria payah dekin aluru atau pime seno ayam kau me. Dah jang jenaru cizuro cimone kama, wingin pay usapi biro, nale tabo papu yang cusaya, no? Aku nale nai usen di osago YouTube teh ni pihen na tau no. Dah cusai YouTube teh mana tau ma be tabo papu dore, elu luci. Era jang, taka taka, era ma rewind lok taja, no? Yaudah ini piakang je piwasih.